တို့ကလုပ်ငန်းတန်းတွေတော့ပေးထားကြတာဥရိနီဥရိယာတော့အတူတူပါပဲ။အဲ့ဒါဒီဟာမျိုးဆရာတို့ကျင့်ညက်ပြီးတော့နားလေထားမှာကိုကလမ်းညွှန်ပေးရတယ်။တရားကိုစံတော်အောင်နဲ့ဖြစ်နေတော့ကျွန်တော်ဒီယူရောကိုရချင်။ဒါအဆင်ပြေမှာမဟုတ်ဘူး။ခက်ခဲစီဒါမှမဟုတ်ဆရာကိုကျွန်တော်ကြိုပြီးတော့ဒီသင်္ကန်းဖြစ်ပြီးရတယ်။